ladies of german gang song mine's wonderful again from 72 code.org she had the number to five handling the pattern the functionality is all allocated to me so one star to the board to take it now အဲ့တော့ဒီ chat tool အပြီးကျတနည်းတအားတော့တဘောပေါက်ဖို့ခဲ့ရတယ်သာမရဘူးလို့ကျွန်တော်ပြောတာမဟုတ်ဘူးရွာဝားလိုက်မယ်ဒါပေမဲ့သူ့ကိုနောက်ပိုင်းကျရင်ကျောင်းဝါဟို independent injection တော့ dependency injection တော့တုံးပြအလားလုံးဝ library တခုလိုပြအောင်တည်ဆောက်လို့ရတယ်လေနော် okay ဒီသင်ခန်းစာကတော့ကျွန်တော်အမေဆွေတို့ကို useful five function တွေအကြောင်းပြောပြပါမယ်ဗျ useful five function ဆိုတ so ော့ကျွန်တော်က number တစ်ပါးလေးလာအောင်ဆို five exit ကိုလေ့လာရအောင်အဲ့ဒါပြီးတော့ကျွန်တော်က file get content လေးကိုတစ်ချက်ကြည့်မယ်ပေါ့နော်အဲ့တော့ file exit ဆိုတာဘာလို့သုံးရမှာလဲကျွန်တော်တို့ဥပမာဆိုကြပါစို့ကျွန်တော်တို့က dot sign file name တစ်ခုကိုပြီးနိုင်တယ်မယ် dot sign ဆိုကြပါစို့ function တစ်ခုဒီစာောက်လိုက်တော့ function တစ်ခုဒီစာောက်တယ်ဒီ function ကဘာလုပ်ပါလဲဆိုတော့ file တစ်ခုကိုဖတ်ပေး function ပေါ့เนาะအဲ့တော့ကျွန်တော်တို့က read read file လို့ပြောလိုက်မယ်ဒါပေမဲ့ read file က PSU နဲ့ကြီးတယ်เนาะ read my file လို့ပြောလိုက်โอเคအာသူကပြီးတော့သူက file name တစ်ခုကိုတောင်းလိမ့်မယ်အဲ့ဒီ file name ပေးလိုက်တဲ့ file name ကိုជីပြီးတော့အဲ့ဒီ file ကိုရှားမယ်ရှားပြီးဖတ်မယ်ပေါ့ကျွန်တော်တို့ကဒီ function ကိုခေါ်ရင်ဒီ function က file name တစ်ခုတောင်းမယ် အဲ့တော့ကျွန်တော်တို့က function ကိုခေါ်ရတဲ့ file နဲ့တခုပေးရမယ်။ပေးလိုက်တဲ့ file name ကို function ရယူမယ်။ယူပြီးတော့အဲ့ဒီ file ကို share share ပြီးဖတ်ပေးလိမ့်မယ်။ Okay ဖတ်တော့ကျွန်တော်တို့ဘာ name တုံးခဲ့လဲကျွန်တော် F open ဆိုပြီးတော့ဖတ်မဲ့ file ရယ်ပြီးတော့ကျွန်တော်တို့ကဘာ mode နဲ့ဖတ်မှာလဲ? read mode နဲ့ဖတ်မှာနော်။ ဖတ်မယ်ဆိုတော့ကျွန်တော်တို့ကဖိုင်မုတ်ရှိရီးဒ်နဲ့ရိုက်တယ်လားအဖမ်းလားပေါ့မိစေတို့ခုထိတင်ထားတာ ਆ နော်အဲ့တော့တို့ကကျွန်တော်တို့က HND handler ဆိုရဲထည့်မယ် handler ကတော့ဒီဖိုင်ကိုလုံးလုံးဆဲဖြန့်ပြီးရင်ကျွန်တော်ကဖြန့်ပြီးမပိတ်သေးဘူးအချိန်အထိမှာကန်ဆောင်ထားပေးတဲ့ account ပေါ့နော်အဲဒါကတော့ variable name တော့ကြိုက်တာပဲဒီတော့ကျွန်တော်အရင်သင်ခန်းစာမှာ H လို့ပဲပြီးခဲ့တယ်လေနော် ไฟล์พลมีดว่าไปส่วนไฟล์พัดพุเว้ผิพิเยบุเว้ผิพิอพําไม่หลบพุเว้ผิพิจ๊ะนัมเบอร์1ก็ไฟล์อพ่นอ่ะเลยเนาะอะกูพ่นี้ว่าเลยจ๊ะเราไฟล์ไฟล์พัดออกมาไฟล์พัดเนี่ยจ๊ะเราเจอว่า limit diction เนี่ยพัดอ่ะเลยเนาะดิอะกูเจอพัดมาเนี่ย F free ก็ limitation เนี่ยบาพัดเลยตัว character บะณလုံးพัดมาแล้วจ๊ะเราจะเจะเปียวอ่ะเลยเนาะอะมาเราก็ปรมาพารามิเตอร์อ่ะ handler h no no. a d y a handler file ကိုဖတ်မှာလေကျွန်တော်တို့ဒီမှာဖွင့်ထားတဲ့ file ကိုဖတ်မှာအဲ့ထဲမှာ character ဘယ်နှလုံးဖတ်မလဲဆိုတော့ကျွန်တော်တို့ချိန်ညားပေးရတယ်အော် byte ဘယ်နှ byte ဖတ်မှာလဲပေါ့အဲ့ဒါချိန်ညားတော့ကြတော့ဒီမှာ site တစ်ခုလိုတယ်ဒါပေမဲ့ site ဆိုတဲ့ variety ပဲကျွန်တော်တို့မတူဆောင်ရသေးဘူးအဲ့ဒါတော့လာပြီးတော့ site ဆိုတဲ့ variety ပဲချိန်ဆောင်မယ် block character ဘယ်နှလုံးတော့ဖတ်မှာလဲဆိုတော့အ file size ကိုကျွန်တော်တို့အပြည့်အဝယူခြားလိုက်မယ် file size ဆိုတော့ هر り file ထဲမှာရှိတဲ့ character အားလုံးပေါ့ هر り file ထဲမှာရှိတဲ့ byte အကြီးတัวအားလုံးပေါ့ f i l e n a m e file name f i l ဒီမှာကျွန်တော်စလုံးပေါင်းမှာเนาะ fine name လို့စလုံးပေါင်းပြောင်းလိုက်မယ်ဒီမှာလည်း fine name လို့စလုံးပေါင်းပြောင်းလိုက်မယ်ဟုတ်ပြီเนาะအဲ့တော့ fine site ကိုယူတော့ကြာဘလောက်ဘလောက်ကာရက်တာဖတ်မှာလဲဘလောက်ဘယ်နှ byte ဖတ်မှာလဲဆိုတော့ကျွန်တော်က one or ဒီ5 byte file ထဲမှာရှိရဲ့ character တွေအားလုံးဖတ်မယ် bit တွေအားလုံးဖတ်မယ်ပေါ့ character တစ်လုံးဟုတ် one bit လीနော်အဲ့တော့ character တွေအားလုံးဖတ်မယ်ဆိုいうကျွန်တော်ဟာကြီးညာပေးလိုက်တယ်ဒါဆိုရင်ကျွန်တော်ဟာ file read function ရအဲ့ file ထဲမှာရှိရဲ့ character တွေအားလုံးဖတ်ပေးလိမ့်မယ်ဖတ်ပြီးရင်ဒီနေရာမှာဘာအစားထိုးໄວ့လိမ့်မလဲဖတ်လို့ရလာတဲ့ data အစားထိုးမဲ့ program run time ဟာ why အဲ့ဒီအစားထိုးလို့ရလာတဲ့ data ကိုမှကျွန်တော်ဟာယူလို့မယ် data ဆိုတဲ့ variable မှာ assign လုပ်မယ် ပြန်ကြောပါလို့မလဲဆိုအဲ့ဒီ data ကို redundant ပြန်ပေးမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမှာလာပြီး file တစ်ခုခုကိုဖတ်ချင်ပြီဆို echo ဆိုပြီးတော့ read my file ဆိုတဲ့ function ကို call ဒီ function ကသူ့ကိုခေါ်မှာတောင်းလဲ file name တစ်ခုတောင်းလဲဥပမာကျွန်တော်တို့က bia.txt ဆိုပြီးတော့ဖတ်ခိုင်းလိုက်မယ်ဟုတ်ပြီနော်ဖတ်တဲ့အခါကျကျွန်တော်တို့ map semicolon ပဲလာပြီးဖတ်ကြည့်လိုက်မယ်ကျွန်တော် refresh လောက်ချလိုက်မယ်နို့ ပြန်ဖတ်ဖို့เนาะ local host ရမှာ php basic project ကို iphal line bla.txt file ကမရှိဘူးလို့ပြောနေတယ် no such file or directory လို့ပြောနေတယ်အမှားပြတာပေါ့ကျွန်တော်ကအဲ့ဒါဆိုရင်ဘာလို့တင်လဲဆိုတော့ programmer တွေအနေနဲ့က file ရှိလားမရှိလားအရင်စစ်ပြီးမှဖတ်တင်တယ်အခုက file ရှိမှမသိမရှိမှမသိရန်တန်းဖတ်လိုက်တော့じゃတော့ hello အမှားတွေဖြစ်သွားနိုင်တယ် programmer တွေတော်ပြဿနာမရှိဘူးဒီအမှားတွေကကျွန်တော်တို့ ဟို production ဘုံမှာရောက်နေပဲနဲ့ဟို deployment ဘုံမှာဆိုဒီအမှားတွေကကျွန်တော်တို့ဘယ်နေရာမှားလဲဆိုတာအတိအကျပုံညိနိုင်တဲ့အတော့ကြောင့်ကောင်းတယ်။ဒါပေမဲ့ production ဘုံမှာကျွန်တော်ဒီအမှားတွေတွေ့ပြမိနေဆိုရင်ကျွန်တော်မပြောင်းတာတက်မလို့ဆိုတော့ပျက်တဲ့အနေနဲ့ကလှမ့်သွားမယ့်လေနော်။အဲဒါလှမ့်သွားမှာကိုကျွန်တော်မလိုလားတဲ့အတော့ကြောင့်မပါတော့အောင်မလဲဆိုတော့အဲ့ဒီဟိုပြီးတော့ အမားပါရဲဆိုရဲအမားကိုအတိကြဖောပြနိုင်အောင်ပေါ့နော်။ဘာမားနေလဲဆို customer ကိုဖောပြနိုင်အောင်ကျွန်တော်တို့ဒီပါလို့မလဲဆိုတော့ file ရှိမှကျွန်တော်တို့ဖတ်မယ်။နောက်ပိုင်းတော့ကျွန်တော်တို့ try and catch ခြေပါတယ်တော့ပါလိမ့်နော်။အခုကတော့ကျွန်တော်တို့အစဉ်အရအဲ့လောက်မမြင်သေးဘူး။အဲ့တော့ file ရှိမှဖတ်မယ်ဆိုရင် if ချက်လိုက်မယ်။ဘာဘဖြစ်မှလည်း file exist ဆိုတဲ့ function ကိုသုံးပြီးကျွန်တော်တို့ checking လုပ်လိုက်မယ်။ find is so find exists ဆိုတဲ့ function ကအလိုလျောက် find ရှိလားမရှိလားရှာပေးတယ်ဟုတ်ပြီနော်အဲ့တော့ bear find ရှိလားမရှိလားရှာတင်လာလဲဆိုတော့ပရိတ်တက်လှမ်းပို့လိုက်တဲ့ဒီ blartax ပေါ့နော် blart.txt ဒီရှိလားမရှိလားကျွန်တော်တို့ကရှာခြင်း ਨੇ ရှိတယ်ဆို Gamma ကျွန်တော်တို့ကဒီအလောက်ကိုလုပ်မယ်မရှိဘူးဆိုရင်ကျွန်တော်တို့ကလာပြီးတော့ echo ထုတ်လိုက်မယ်ဒါမှမဟုတ်ရင်တော့ကျွန်တော် return မပေးဘဲနဲ့ ax မှာဘာလုံးလဲဆိုတော့ echo ဆိုပြီးတော့ find not found လို့ပြောလိုက်မယ် find not found လို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဘာလောက်လိုက်တာလဲ read my file function ကိုခေါ်တယ်ပြီးရင်ကျွန်တော်တို့ဖတ်ချင်တဲ့ file name လေးလမ်းပေးလိုက်တယ်။အဲတော့ read my file ရအ file name ကိုဒီကနေရလာမယ်။ရလာရင် number 12ပါလို့လဲဆိုတော့ file ရှိလားမရှိလားစစ်ဆေးမယ်။စစ်ဆေးတဲ့ function က file exists ဆိုတဲ့ built in function ။ built in function ဆိုတော့ PHP မှာအဆာကလေးကကျွန်တော်တို့က default အနေနဲ့ပါပီးထား function တွေ။ကျွန်တော်တို့အခု phantom တီးတိစောက်လိုက်တဲ့ read my file ရကတော့ကျွန်တော်တို့ deploy လုပ်လိုက်တဲ့ကျွန်တော်တို့ဟို phantom တီးထားတဲ့ function တွေပေါ့เนาะဒီလို function တွေရကြတော့ကျွန်တော်တို့က pH မှာ base အနေနဲ့ပါပြီးသား function တွေပေါ့အဲ့တော့ remind five function ကိုကျွန်တော်တို့ blardot test ကိုပို့လိုက်တော့ blardot test ရမယ် तू อ่ะ eight tax five ရှိရောရှိရတာလို့အရင်စစ်လိုက်တယ်ရှိမလာလင်း လူမာလာကြီးအဖိုင်အောင်ဖတ်ပေးမယ်ပြီးတော့ redundant data ပေးမယ် machine account မရှိကြအောင်အမှားပြပေးမယ်ဒီခါကျွန်တော် hard reset ချလိုက်မယ် file မရှိတဲ့အတွက်ကြောင့် file not found လို့ပဲပြတယ်အဲ့ဒါဆိုပရိတ်တက်အနေနဲ့လည်းသိသွားမယ်ကျွန်တော်တို့ product ထုတ်တဲ့အခါကျရင် off file machine you လို့ပြောနေတာငါ machine file အဖတ်မိတာပါလားဆိုပြီးသူသိသွားမယ်လေနော် okay ဒီသင်ခန်းစာတော့ကျွန်တော်ကမိတ်ဆွေတို့ကို file exist function လေးအကြောင်းတိကျသိစေချင်တာ error file exist function လေးအကြောင်းပြောပြတာနောက်ထပ်ကျွန်တော်တို့သိရမှာ file get content function file get content function ကလည်း being function တစ်ခုပဲဟုတ်ပြီနော်ဒီစိသုံးမိတ်ဆွေတို့နားလည် so then we're now to send to me file get content function and er so we're going to start again change it again we're going to put file name here right file name put in read my file we're going to call it okay read my file we're going to call blar.task to send it this task file will get the data and put it put it in the card we're going to put a function to put it so this is file gamma contacts for contacts for function နဲ့ဖတ်မယ်အဲ content ဆိုတဲ့ function ကသူ့ကိုသူ့ကိုခေါ်ရင် file name တစ်ခုပေးရမယ်အဲ့တော့ကျွန်တော်တို့ file name ကိုပေးလိုက်ချက်ချင်းပဲသူကအဲ့ file name ရဲ့ data အားလုံးဖတ်ပေးလိမ့်မယ်ဖတ်ပေးပြီးတော့ဖတ်လို့ရလာတဲ့ data ကိုကျွန်တော်တို့က data ဆိုဖတ်လို့ရလာတဲ့အဲ content တွေကို data ဆိုတဲ့ variable မှာ store လုပ်ထားရတဲ့အတွက်ကြောင်း assign လုပ်ထားရတဲ့အတွက်ကြောင်း၎င်း data ကို return ပြန်ပေးခြင်းက file ရပါလေ local data ကို rotate ပြန်ပေးခြင်းအား file နဲ့ဖတ်လို့ရတဲ့ data ကို rotate ပြန်ပေးခြင်းပဲအခုချိန်ဆိုရင်တော့ကျွန်တော်တို့ပြည်တနာရေးတက်နေလိုက်မယ်အပြည်နာမတအောင်ဆိုကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ song word လေးလာခဲ့တယ် file x နဲ့ဆစ်လို့ရတယ်နောက်ထပ် message တေးဦးမေးသေးရိုးရိုးရှင်းရှင်းတည်အောင်လို့ကျွန်တော် hey text.txt test.txt เนี่ยက file ကိုဖတ်ခိုင်းတယ်အဲ့တော့ဒီမှာလာပြီးတော့ test.txt text.txt ဆိုပြီးဖတ်ကြည့်လိုက်ဒါဆိုရင်လည်းကျွန်တော်တို့အပြည့်ပေးလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီတစ်ခေါက်သုံးပြီးဖတ်တာက file get content ဆိုပြီးဒီကြောင်လေးရေးရတယ်အဆုံးတော့ကျွန်တော်တို့ရေးရတာအများကြီးပဲ next file ကို ပဲပင်ファイ fiber lock ပမာဏပါမလဲဆိုရင် find five side ကိုတတ်မှတ်တယ်ပြီးမှကျွန်တော်တို့က fire re နဲ့ဖတ်ချရတယ်ဒီနေ့ကတော့ fire get controller လွလွယ်လေးပဲဒီ fire name ကို ra ပေးလိုက်သူ့လိုလိုအဲ့ fire နေက data ကိုရယူပြီးတော့ကျွန်တော်တို့အပြေပြန်ပေးတယ်ဆိုတော့เนาะ error find get container ပိုလွယ်တယ်ဗောအဆုံးွားဖတ်တာနေစာဒါပေမဲ့ဒီမှာလည်းကျွန်တော်တို့ဗါစစ်တင်လဲဆိုတော့ if a key မျိုး find insert function လေးအဆုံးွားလည်လာခဲ့တဲ့ five exit function လေးကိုတုံးပြီး five ရှိမရှိရောအရင်စစ်တင်တယ် five ရှိမှာလဲကျွန်တော်တို့က heri data ကိုဖတ်မယ်ဖတ်ပြီး data ကို return ပြန်မယ်လို့ပြောတင်တယ် file machine ရတာတော့ကျွန်တော်တို့ဒါမှ file machine เนาะ arco ဆိုပြီးတော့ file no form ဆိုပြီးတော့နောက်ပိုင်းတော့ကျွန်တော်တို့က exception နေ through လုံပါတော့ပါတော့လာနိုင်မယ်နေเนาะအခုတော့ exception through မလုပ်ခင်နေဖတ်နိုင်မယ်ဟုတ်ပြီเนาะအဲ့တော့ file get content နေလဲကျွန်တော်တို့ဖတ်လို့ရတယ်အဆုံးမှာကျွန်တော်တို့ရှည်နည်းနည်းရှည်တယ်ခက်ခဲတဲ့နည်းနေလဲဖတ်လို့ရတယ်ပေါ့ဗျာเนาะခက်ခဲရတော့မဟုတ်ပါဘူးဒါလေးရလွဲလွဲလေး၄လीเนาะကျွန်တော် no အဲ့တော့ file get content function เนี่ยကျွန်တော်တို့ရဲ့ file get content function เนี่ยအာအရင်လေ့လာခဲ့တဲ့ကျွန်တော် file read ပေါ့เนาะ file open လုပ်တယ် file site ကိုရှားတယ်ပြီးတော့ file read function သုံးပြီးဖတ်တာ ਨੇ ဘာกว่าလဲဆိုတော့ file read อ่ะကြတော့ကျွန်တော်တို့ binary data ကို return ပေးတယ် file get content อ่ะကြတော့ string data ကို return ပေးတယ်ဟုတ်ပြီနော်ပြီးတော့ file read ရဲ့တဘော file read ကကြတော့ဖတ်တော့မှာဆိုကျွန်တော်တို့ character ဘယ်နှလုံးဖတ်มาလဲဆိုတော့ကျွန်တော်တို့သတ်မှတ်ပေးရတယ် limited character ပေါ့เนาะ file get content อ่ะကြတော့ file ထဲမှာရှိမြတ် data အားလုံးကို file method ဖတ်ချလိုက်တယ်အားလုံးဖတ်ချလိုက်တယ်ဒီ chat တွေကတော့ file get content နဲ့ file read query ဟာချက်အလုံးလို့တာဘယ်သူကပုံမြန်လဲပြောမယ်ဆိုရင်เนาะ file get content ပုံမြန်တယ် data ပမာဏတွေໃပတွက်ဆရာမလို့ဘူး file send ထိဖတ်ချဝါရုံနေမယ် file read ကတော့မရဘူးကျွန်တော်တို့က data ဖတ်ရတယ်သူကပြီးတော့ကျွန်တော်တို့ site မှာကျွန်တော်တို့အပြောင်းပြေးထားတဲ့ဆို access ပမာဏအတိုင်းအတီကြားယူရတယ်ဒါပေမဲ့လူအချက်တချို့မှာတော့ file read ကိုပဲကျွန်တော်တို့သုံးရတာရှိတယ်ပုံမှန်အဖြစ်တော့ကျွန်တော်တို့ file get content သုံးရเนาะပုံမြန်တယ်နောက်ပြီးတော့လွယ်တယ်ဗောဗျာเนาะ โอเคဒီငန okay, ်းတာတော့တလောက်ပဲကျွန်တော်တည်စီနေတာ file exit file on chat တင်တယ်ကျွန်တော်စစ်ဆေးတင်တယ်ရှိလားမရှိလားဘယ်အချိန်မှာလဲ file ဖတ်မဖတ်ခင်အချိန်ဒီမှာเนาะပြီးရင်ကျွန်တော်က file get contact တောင်းရင်ပို့ပြီးတော့မြန်တယ်ပို့ပြီးတော့ကုတ်ရေးရတာနေတယ် file read တောင်းတဲ့အခါကျရင်နည်းနည်းနှေးသွားတယ်သူကလုပ်ငန်းစဉ်များရတဲ့အတွက်ကြောင့်ဒါပေမဲ့တချို့ data မှာတချို့လိုအပ်ချက်တွေမှာတော့ကျွန်တော်တို့အုပ်မှာပိုင်နည်းရမှာစကလုံးတရာပဲလိုတယ်ကျွန်내ဟာမလိုဘူးဆိုရင်တော့ file read character light ကျွန်တော်ဖတ်လို့ရရအတွက်ကြောင်း file read ပိုโอเคပါတယ်နော်ပုံမှားဖြစ်တော့ကျွန်တော်အားလုံးလိုချင်တယ်ဆိုရင်တော့ file get content နဲ့ဖတ်ပေါ့အဲ့တော့ဒီတင်ကနေတော့တော့ပဲအကျဉ်းချုပ်များတွေတင်ပါတယ် wifi color ပါ centi color.org